2021年8月2日、日本語シワヨン東南亚ペタビ、ニマピドリマミニメケサビ、ジョンヤリミヤサワデが特化ろ、ジャパンルミョトリンダウ長い金字さんまで。シワヨン東南亚ドリマ、日本ビデオリテソンさんピアヤクビ、インターネットドリメディアケニネドリマタンテネゲジャドロ、スリピアナマドリユリロ、アニカピタカンデヤレジャパンドリンダウ長い金字さんへピアカレ、ピョピョルミヤネネトマイトクワ。 長い金字さん、ピタカンヤレ、ジャパンルミューリ、パワー、ミネリガー、パモ、アヨン、サケジャラ、ソイン、マナイマウ。ジャパンルミューリ、ナガイ、キンジさんは、ルクに、チョパー、カニヤラ、ウィ、カバー、ピドリエ、カンザニアレ、プリ、チェリー、リゴ。 နိုင်ငံတကာကိုလှည့်လည်ပြီးသက်ဆွန့်ဆန်ပြသတင်းယူနေတယ်ဖြစ်ပါတယ်။ဣရတ်စစ်ပွဲပါလက်စတိုင်းအာဖဂန်နစ္စတန်အစရှိတဲ့နိုင်ငံကစစ်မီပြင်းတွေမှာပြည်သူတွေလူခွင့်ရေးချိုးဖောက်ခံရတာတွေကိုတိုက်ရိုက်ထုတ်ဖော်တင်ပြနိုင်ခဲ့တဲ့ဂျပန်နိုင်ငံကထင်ရှားတဲ့စစ်သတင်းတောက်တူပါ။ が、あったようです。ガタシナイでの爆発です。今、戦闘がまた始まりました。そちらに今向かってるんですけども。 人影はすっかりこの街から、この区域からなくなりました。こうしたところでですね、市街戦が展開すると、一般市民が多く巻き込まれる、そんな気さえします。 ですね、ここにありました。多分映像では見せられませんので、私が見ますと、目の部分から上が吹き飛んでおります。こういう状態がここで起きました。 ဒါကြောင့်လေမြန်မာနိုင်ငံမှာစစ်အစိုးရရဲ့လူခွင့်ရေးချိုးဖောက်နေရာတွေကိုနိုင်ငံတကာကကြေကြေပြင်းပြင်းသိစေချင်တဲ့ဆန္ဒနဲ့သူမြန်မာပြည်ကိုဝင်ရောက်သတင်းယူဖြစ်ခဲ့တာပါ။သူရဲ့မိခင်သတင်းဌာနအေပီအက်သတင်းဌာနအကြီးအကဲရာမကြီးဒိုယူဆန်ကတော့1984ခုရှစ်လေးလုံးရေတော်ပုံနောက်ပိုင်းကစလို့လူခွင့်ရေးချိုးဖောက်နေရာတွေကိုသတင်းထုတ်လွှင့်လာတဲ့ပတ်သက်ပြီးမြန်မာစစ်အစိုးရရဲ့ ပြည်ဝင်ခွင့်ပိတ်ခံထားရသူပါ။ဒါကြောင့်မြန်မာပြည်သူတွေခံစားနေရတာတွေလူခွင့်ရေးချိုးဖောက်ခံရတာတွေကိုသူကောင်းကောင်းသိနေမှာပါ။နာဂာယီခင်ကြီးဆန်ဟာ2019စက်တင်ဘာလ22ရက်နေ့ကထိုင်းနိုင်ငံလေကြောင်းနဲ့မြန်မာနိုင်ငံကိုဝင်ရောက်ခဲ့ပါတယ်။ စက်တင်ဘာ26ရက်နေ့ကရန်ကုန်မြို့တွင်မှလှည့်လည်သတင်းယူခဲ့ပါသေးတယ်။သူဟာစစ်မီပင်ပေါင်းများစွာကိုဖြတ်တန်းခဲ့တဲ့စစ်သတင်းထုတ်ဖြစ်တဲ့အတွက်အတွေ့အကြုံရင်းချက်နေသူဒါပေမဲ့သတင်းလွတ်လပ်ခွင့်အနည်းဆုံးနိုင်ငံတစ်ခုဖြစ်မြန်မာနိုင်ငံကတော့သူ့ရဲ့ပထမဆုံးအတွေ့အကြုံပါ။ People, not many people here. Why? I don't know. You don't know?
So another problem is I don't want about that orchard is for me. No. I can have everything say is for you. So many monks walk around here? Yes. Why? Top secret. Why she? Top secret. Top secret? Top secret. Why? I'm afraid. ဆန္ဒပြနေသူတွေကိုစစ်တပ်ကအကြမ်းဖက်နှိမ်နှင်းလို့လူတွေအလံတကြားထွက်ပြေးနေခြင်း၎င်း၏ခင်ကြီးဆန်ဟာမိမိနောက်ကဆန္ဒပြလူငယ်တူကိုစစ်တပ်ကလိုက်ပြီးရိုက်နေတာကိုဗီဒီယိုပြန်လှည့်ရိုက်ချိန်မှာတော့အစိုးရစစ်သားတူရဲ့အနီးကပ်ပြစ်ဒဏ်ခံရပါတော့တယ်နာဂာယီခင်ကြီးဆန်လဲသွားခြင်းအထိသူ့လက်ထက်မှာကင်မရာကိုစုပ်ကင်ထားစေပါသူ့ကိုဖြစ်တဲ့သူကိုမျက်နှာမူရင်းလဲကျသွားတာပါအီရတ်အာဖဂန်နစ္စတန်ပါလက်စတိုင်းတကယ့်အန္တရာယ်ရှိတဲ့တိုက်ပွဲတွေထဲမှာပရက်စာတိုင်းနဲ့ကုတ်အင်းကြီးကိုဝေ့ပြီးကြီးစံတွေကြားကစစ်မြေပြင်မှာဖြတ်တန်းခဲ့တယ်ရှင်တန်းခဲ့တယ်ဘဝကိုအယိုသားဆုံးဖြတ်တန်းခဲ့တယ်စစ်မြေပြင်အတွေ့အကြုံများတဲ့စစ်သတင်းတောက်တယောက်ဟာရန်ကုန်မြို့လမ်းမပေါ်ကဆန္ဒပြပွဲကြမှာတက်တဲ့ချင်းပြစ်ခံရမယ်လို့သူဘယ်လိုမှညွှန်မှန်းထားမှာမဟုတ်ပါဘူနာဂ ayi ခင်ကြီးဆံကိုရန်ကုန်မှာစကပြန်လိုက်ပေးခဲ့သူရဲ့အဆိုအရထောက်လိုင်းရေးလို့ယူဆသူတွေကနောက်ကထက်ချက်မကွာလိုက်နေတာလို့ဆိုပါတယ်။あなたは少し離れていてくださいと。それで私が歩き出すと突然銃声がしたのです。長井金次さん冷蔵庫に突裂てまカメラを束返させば、突子ぴって突子滅な無因冷じゃとわけだば。だびめ、なおそうの頃に突裂てまろカメラを衰眠そう束返へば。突みばり、突水妙り、突露ぼ改別に安応とわじゃれ。わねじゃれ。မြမပြည်သူတွေလက်ရှိခံစားနေရတာတွေကိုဂျပန်ပြည်သူနဲ့ကဘာကပိုပြီးသိရှိစာနာနားလည်သွားကြတယ်။ဒါကသူ့ရဲ့မြမပြည်သူတွေအတွက်ဂျပန်စစ်သတင်းထောက်တယောက်ရဲ့အယူသားဆုံးလှုပ်ဆောင်တဲ့ခံရပါ။မထောက်ကူရှိပါအောင်တော်လိုင်းင်းနဲ့အတူမြမပြည်သူတွေသူ့ကိုမြေပြောက်ရကြမှာမဟုတ်ပါဘူး။ကင်မရာတွေကတစ်ခွေထဲမှာလက်ရှိမြန်မာပြည်သူတွေရဲ့ခံစားနေရတဲ့ဘဝဆန္ဒမျိုးလင်းချက်တွေစစ်အစိုးရရဲ့မှားယွင်းနေတဲ့စနစ်လူ့ကိုယ်ချိုးဖောက်နေတာတွေကိုသူမှတ်တမ်းတင်သွားနိုင်ခဲ့မှာပါ။ဒါကြောင့်လဲသူ့လက်ထဲကကင်မရာကိုတည်တည်ချာချာနောက်ဆုံးချိန်အထိဆွေဆွေမြင်းမြင်းစုပ်ကန်သွားတာနေပါပါ။
ယူသားပြီးအေးစေးတဲ့နာခာယီခင်းကြီးဆန်းတချင်းတွေကိုကိုယ်တိုင်ဆက်ပြီးစိုးကျင်နေတဲ့နာခာယီဆန်းနိုင်ငံတကာကကလေးတွေရဲ့ခံစားမှုကိုနားလည်တတ်တဲ့ချစ်တတ်တဲ့နာခာယီခင်းကြီးဆန်းမိမိရင်ဘတ်ကိုစစ်အစိုးရကအနီးကပ်တတ်တဲ့ချိန်ဖြစ်လိမ့်မယ်လို့ဘယ်တော့မှတွေးထားခဲ့မှာမဟုတ်ပါဘူး民主化されて皆さんが幸せに暮らせるようにという思いで、まあ、兄もあの危険を承知で入っていったんだと思いますので、あの兄の無念な思いが晴らせますように、あのいい社会、いい国になるように私の方からも家族もみんなあの願っています。長い金次さんやさんなမြန်မာပြည်သူတန်း90ကျော်ရဲ့ဘဝဆန္ဒတွေပါဝင်တဲ့တိတ်ခွေလေးကတော့ကမ္ဘာပြည်သူတွေစီမတင်ပြနိုင်သေးသလိုအခုချိန်အထိထိမ့်သိမ်းအချုပ်ချခံထားရဆဲဖြစ်ပါတယ်。で、もちろんカメラを返してください。で、中にあったもちろんビデオカセットテープも返してください。で、まだまだいっぱい実はね、永井さんの腕時計も返ってきてない。永井さんのメガネも返ってきてない。いろんなものがまだ返ってきてないんですね。だからそういった意味では、あの僕らはそれがちゃんと戻ってくるまではね、やっぱり新しい政府に対してやっぱりこう言っていかないといけないと思ってますから。はい、長井健、そうです、どなたが出てきていただけますか。カメラでテクイ便やしぶうと、長井健二さんへ見たずလူပေါ်ကင်ဘက်တွေဂျပန်ပြည်သူနှစ်သိန်းနီးပါးရဲ့လက်မှတ်တွေကိုမြန်မာအစိုးရကလစ်လျူရှုခဲ့ကြပါတယ်။တော့မရသေးဘူးလို့ကျွန်တော်တို့ကြားသိရပါတယ်။ဒါကြောင့်ကျွန်တော်တို့လည်းဒီဗီဒီယိုတိတ်ခွေနဲ့ဗီဒီယိုကင်မရာကိုအမြန်ဆုံးပြန်လည်ရရှိနိုင်အောင်ကျွန်တော်တို့လည်းတိုက်တွန်းပါတယ်။သက်ဆိုင်သူတွေအနေနဲ့ဒီကင်မရာကိုဗီဒီယိုတိတ်ခွေကိုဒီကိုင်ကန်ရှင်တွေကိုအမြန်ဆုံးရှာဖွေပြီးတော့ပေးစီခြင်းပါတယ်။အဲ့တော့မှမစ္စတာနဂိုင်ခန်းကြီးဆိုင်ရဲ့ဆန္ဒလည်းပြည့်ဝမယ်လို့ကျွန်တော်ယုံကြည်ပါတယ်ဒီတိတ်ခွေတွေကပုံကြီးတွေနိုင်ငံတကာကကြီးစုနိုင်နေနေကတော့2009ရွှေဝါရောင်တန်ဃာတော်တွေရဲ့ဆန္ဒ၊မြန်မာပြည်သူတန်ဃာ60ကျော်ရဲ့ဆန္ဒ၊တရင်တောက်နာဂာယီခင်းကြီးဆန်ရဲ့ဆန္ဒလည်းပြည့်ဝမဲ့နေတဲ့နေ့ပါ။ထို့အတူသူဆက်ဆူခဲ့တဲ့တခြင်းတွေကလို့မြန်မာပြည်သူတွေအတွက်ကျေနပ်အားရနေမှာပါ။